ပြောကာလေးရရှုပ်ထွက်အရင်ဟိုအရင်ရှင်ခွန်ရတဲ့ကားလို့ပြောလို့ရတယ်ပေါ့နော်ရှုပ်ထွက်အခန်းထဲနေဆိုပေမဲ့လည်းအရင်ဟိုတေးဥဆောင်ခြင်းနဲ့ကရိုက်တာအရှုမအဆိုတော့ကိုယ်လည်းကိုယ်ဆောင်ရတယ်ဆိုတော့အရင်ရိုက်ခွင့်ရတဲ့အတွက်လည်းအရင်ဟိုတာတယ်ပြီးတော့ထရိုက်တာဥခင်လာရင်အစားဆုံးတင်ကြပြီးတော့ကြောင့်ဥခင်လာရင်လည်းအရင်ဟိုကျေးဇူးတင်တယ်ရှုပ်ရဲ့အမျိုးသားအက်ဆီဒန့
ပြီးတော့အန်တီဆိုမိုဂျီပေါ့နော်အရင်ကလက်တွဲခေါ်တယ်အရင်ကျေစုတင်ပါတယ်ဆီလီကွန်ခေါင်းတွေလည်းလောက်ရတာပေါ့နော်ပြီးတော့ဘိုက်ကြီးတဲ့ဝတ်စုံတွေပေါ့အဲ့လိုမျိုးတွေလောက်ရတယ်ပေါ့အဓိကတော့မိတ်ကပ်အဖက်ကတော့နှင်းစီဖြူမနှင်းစီဖြူရဲ့မိတ်ကပ်အဖက်တွေကြောင့်ရှင်ပို့လို့တုပ်ဆောင်တာပို့ပြီးတော့အသက်ဝင်သွားတယ်ပေါ့နော်ရုပ်ရှင်ကားကြီးတင်တဲ့ခါကြလို့ရှင်နာရောက်ကြည့်ရှုပ်ပို့လဲဖိတ်ခေါ်ပါတယ်ဂျူဘွားမှာလုံးဝမေးမရတဲ့ကားလေးပေါ့နော်ရှင်ပို့တဲ့အကောင်းဆုံးစူးစမ်းခဲ့ပါတယ်အာဒီချက်စူးစမ်းဖို့အခွင့်အရေးရခဲ့လို့ရှင်တဲ့မကအင်တိုက်အားတိုင်းနဲ့စူးစမ်းသွားပါမယ်လို့ပရိသတ်တွေအနေနဲ့တော့ဘလို့ဝေဖန်ကဲဖြတ်ကြမလဲဆိုတော့ရှုပ်ဖို့မသိဘူးရှုပ်ဖို့အတွက်လုံးဝမေးမရတဲ့အမှတ်တရတစ်ခုလို့လည်းပြောလို့ရတယ်ဘဝမှာပေါ့နော်အခွင့်အရေးဆိုတော့ရှုပ်ဖို့အနေနဲ့ကဟိုအတင်းတောင်းယူလို့ရတာမဟုတ်ဘူးကိုယ့်စီကိုလာတဲ့အခွင့်အရေးပေါ်မှာမယ်အကောင်းဆုံးဖြစ်အောင်စူးစမ်းရမှာဆိုတဲ့အခါကျတော့နောက်ဒီလိုကားမျိုးရိုက်ရခြင်းမှလည်းရိုက်ရမယ်ဟိုရိုက်ခွင့်ရခြင်းမှလည်းရမယ်ရိုက်ရတဲ့အချိန်မှာအကောင်းဆုံးဖြစ်အောင်ရှုပ်ဖို့စူးစမ်းခဲ့ပါတယ်အနေနဲ့ကရွှေဘိုးမွေးနေ့ပြီးလို့ရှင်တော့မွေးနေ့မှာတော့လှုပ်ဖြစ်ချင်မှလှုပ်ဖြစ်မွေးနေ့ပြီးလို့ရှင်တော့ရွှေဘိုးတို့ဖျားပင်မယ်အိမ်မှာဖျားပင်ပြီးတော့အလှူတွေလှုပ်ဖြစ်သွားမယ်ပေါ့နော် we love day တဲ့အိမ်မှာလာနေပြီးတော့ဝိုင်းခုလှုပ်ကြမယ်လို့လည်းပြောပါတယ်ဟာအရင်ကလည်းရွှေဘိုးလှူဖြစ်ပါတယ်ဒါပေမဲ့ Facebook ကမတင်ပြတာပေါ့နော်ဒါပေမဲ့ရွှေဘိုးလှူတဲ့လူတွေကတော့ဘာမှမပြောပါတော့ပါဘူးမိမုံတမုံမြပဲရှိပါတယ်ရွှေဘိုးတို့ရှိရမို့ဘိုးလေးတွေနဲ့ပဲအလှူလှုပ်တာပါလူတိုင်းလူတိုင်းနဲ့အလှူလေးတွေပါဒါပေမဲ့ကိုမသေးခင်ကာလအတွင်းမှာအလှူဌာနလေးကိုတက်နိုင်တာလေးလှုပ်သွားတာပဲရှိတာပါရွှေဘိုးလှူတဲ့လူက we love day နဲ့အကုန်ပါမိလူတိုင်းသူတို့လူကျင်တဲ့အလူကိုရွှေဘိုးကိုရိုင်းသူတို့မအားတဲ့ဂျားတွေကကိုရိုင်းကွက်ကိုသွားလူသွားတဲ့အလူတွေလည်းရှိရယ်ပေါ့နော်အချို့ဖန်တွေကလည်းဟိုနိုင်ငံသားရောက်နေတဲ့ဖန်တွေရှိရယ်နေမှာရောက်နေတဲ့ဖန်တွေရှိရယ်သူတို့မွေးနေ့သူတို့အလူတစ်ခုခုလူကျင်လို့ရှိရင်ရွှေဘိုးပတ်စံလွှဲပေးလိုက်တယ်ရွှေဘိုးကအဲ့လိုမျိုးထူပေးရတဲ့အခါမျိုးတွေလည်းရှိပါတယ်ရွှေဘိုးက9လပိုင်းကျရင်ကိုစီးရိုက်ကူမယ်ရုပ်ရှင်ကားကြီးမှာပေါင်ဝင်တရုပ်ဆောင်မယ်ဒီ9လပိုင်းဒီ6လပိုင်းတစ်ခုမှာတော့ channel line တစ်ခုကနေပြီးတော့တရက်ကရိုက်ဖို့တော့လက်ခံတာတော့ရှိတယ်ဒါပေမဲ့ confirm မဖြစ်သေးဘူးပေါ့နော်ဘယ် character ပဲဖြစ်ဖြစ်အကောင်းဆုံးတရုပ်ဆောင်မယ်အတိကအခန်းနဲတာများတာအတိကမဟုတ်ကိုတော့လောက်ခွက်ရတယ်ဒီကားမှာကိုတထောင်တနေရာနဲ့ပတ်မှုပေးလိုက်ရတယ်ဆိုရင်အရင်ကပီတီဖြစ်တယ်ပင်ပင်ပန်းပန်းနဲ့စူးစမ်းရတဲ့ character မျိုးပို့ပြီးတော့ကြိုက်ပါတယ်အပေးနဲ့ပရိသတ်တွေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်အမားတို့မီဒီယာကိုမိုင်းနဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်